ည်သူလူထုကိုမလေးစားတန်ဖိုးမထားပါကနိုင်ငံတကာနိုင်ငံဟာမတိုးတက်နိုင်ဘူးလို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကပြောပါတယ်။ဒီလိုပြောကြားမှုကိုဇန်နဝါရီလ31ရက်နေ့ကမန္တလေးတိုင်းဒေသကြီးပျော်ဝယ်မြို့မှာရှိတဲ့ရွှေပြည်သာဖျားကွင်းမှာပြုလုပ်တဲ့ဗိုလ်ချုပ်အောင်ဆန်းနှစ်တရာပြည့်မွေးနေ့အခမ်းအနားမှာပြောကြားခဲ့တာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ကအစိုးရဆိုတာလုံချင်စရာကောင်းတဲ့ကိစ္စမဟုတ်ဘဲတာဝန်ဝတ္တရားရတာလုပ်ရမယ့်ကိစ္စမျိုးဖြစ်တယ်လို့ဆိုပါတယ်။ပြည်သူကိုမလေးစားဘူးပြည်သူကိုတောင်းဖို့မထားဘူးဆိုရင်နိုင်ငံတကာဟာဘယ်တော့မှမတိုးတက်နိုင်ဘူးမချမ်းသာနိုင်ဘူး။အဲ့ဒီဟာကိုနိုင်ငံအစိုးရလုံချင်တဲ့ပုံကိုတိုင်းနားလည်ဖို့လိုပါတယ်။ဒီကရတဲ့အစိုးရဆိုတာဟာအစိုးရကလုံချင်စရာကောင်းတဲ့ကိစ္စတော့မဟုတ်ဘူး။တော်ဝင်ဝတ္တရားအရာသာလုပ်ရမယ့်ကိစ္စမျိုးဖြစ်ပါတယ်။တော်ဝင်ဝတ္တရားအရာဆိုတော့ငါတော်ဝင်ယူမယ်လို့ဒီလိုလုပ်ပြီးတော်ဝင်ယူလို့မရဘူး။ပြည်သူကတော်ဝင်ပေးမှတော်ဝင်ယူရမှာဖြစ်ပါတယ်။ပြည်သူကတော်ဝင်မပေးနဲ့။အဲလိုပဲတော်ဝင်ယူလိုက်မယ်ဆိုတာဟာတကယ်တော့ပြည်သူလူထုကိုကိုစားပြုတဲ့အစိုးရမျိုးဖြစ်မှာမဟုတ်ပါဘူး။ပြည်သူလူထုကိုကိုစားမပြုရင်ပြည်သူလူထုကိုလေးစားမှာမဟုတ်ဘူးတံပိုးထားမှာမဟုတ်ဘူးပြည်သူလူထုကိုမလေးစားဘူးတံပိုးမထားဘူးဆိုရင်ဒီနိုင်ငံကိုတွတ်တဲ့အောင်လုပ်ပေးနိုင်မှာဟုတ်ပါအဲ့တော့ရိုးရိုးရှင်းရှင်းလေးပါပြည်သူလူထုကိုလေးစားအောင်တံပိုးထားဒီတော့ပြည်သူကလည်းကိုယ့်ကိုလေးစားအောင်တံပိုးထားအောင်လေးစားအောင်ပြည်သူကလည်းကိုယ့်ကိုလေးစားအောင်တံပိုးထားအောင်လေးစားအောင်ဆိုတော့ကိုယ့်ရဲ့အခွင့်အရေးတွေကိုကောက်ွယ်ယူလို့မကကိုယ့်ရဲ့တာဝန်တွေကိုလည်းသိရမယ်တာဝန်တွေကိုလည်းကျေပြောရမယ်ဒါမှတခြားလူတွေကကိုယ့်ကိုလေးစားမှတံပိုးထားမှာဒီကျမတို့ပြည်သူတွေကအရင်ချင်းတက်လာလို့ဆိုလို့ရှိလို့ရှိရင်ဘယ်အဆောမှမဆိုပြည်သူရဲ့စစ်မှန်ရဲ့ကောင်းမွန်တဲ့ဆန္ဒကိုလူစားလို့ရမှာမဟုတ်တော့ကိုယ်ပိုင်လွတ်လပ်ခွင့်တကယ်လူချင်းနဲ့ဆိုလို့ရှိရင်စပြီးတော့ကိုယ့်ရဲ့ကောင်းမှုကိုသုံးပြီးတော့စဉ်းစားကြဖို့အရေးကြီးပါကျမခရစ်နာပဲပြောပါလေကျမတို့လူတွေကိုခေါင်းပေးထားတယ်ဆိုတာခေါင်းကိုခေါင်းကအထဲကအုံနှောင်းနဲ့စဉ်းစားဖို့ပေးထားတာပါခေါင်းကိုငုံလီဖို့ပေးထားတာမဟုတ်ပါဘူးလို့ကျမခက်တယ်လေးလေးပြောပါခေါင်းကိုသုံးကြကိုအုံနှောင်းကိုသုံးကြပါဒီအုံနှောင်းသုံးပြီးတော့ရှင်ရှင်ပညာတဲ့ပညာဆင်ရှင်တို့တရားနဲ့မမှန်ကန်ကန်လူရဲကြပါဒါကိုကျမတိုက်တွန်းကြဖြစ်ပါပြည်သူကတာဝန်ပေးမှတာဝန်ယူရမှာဖြစ်ပြီးပြည်သူကတာဝန်မပေးဘဲနဲ့ငါတို့ပဲတာဝန်ယူလိုက်မယ်ဆိုတာဟာတကယ်တော့ပြည်သူလူထုကိုကိုစားပြုတဲ့အစိုးရမျိုးဖြစ်မှာမဟုတ်ဘူးလို့ဆိုပါတယ်ပြည်သူလူထုကိုကိုစားမပြုဘူးဆိုပါကပြည်သူလူထုကိုလေးစားမှာမဟုတ်ပဲတန်ဖိုးထားမှာလည်းမဟုတ်ကပြည်သူလူထုကိုမလေးစားတန်ဖိုးမထားဘူးဆိုပါကဒီနိုင်ငံကိုတိုးတက်အောင်လုပ်ပေးနိုင်မှာမဟုတ်ဘူးလို့လည်းပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါအောင်ဆန်းစုကြည်ကပြောပါတယ်တချိန်လုံးကမြန်မာနိုင်ငံဟာအရှိတောင်အရှမှာအတိုးတက်ဆုံးနိုင်ငံဖြစ်ပြီးအားလုံးကလည်းတချိန်မှာကမ္ဘာအလယ်မှာရှင်းရှင်းတောက်ဖြစ်လာမဲ့နိုင်ငံလို့တွက်ဆထားပေမယ့်ဒီလိုမဖြစ်ခဲ့တာဟာနိုင်ငံရေးအကြောင်းနေကြောင်းဖြစ်တယ်လို့ဆိုပါတယ်။နိုင်ငံဟာနိုင်ငံရေးလမ်းမသွားတာနဲ့စီးပွားရေးပါချွတ်ချုံကြသွားပြီးစီးပွားရေးလူမှုရေးအားလုံးချွတ်ချုံကြသွားခဲ့တဲ့အတွက်နိုင်ငံရေးဟာအရေးမကြီးဘူး။စာဝတ်နေရေးဟာအရေးကြီးတယ်လို့ပြောတဲ့ပုံကိုယ်ရဲ့စကားလုံးကိုလုံးဝနားမယောင်နဲ့လို့သူ့အနေနဲ့တိုက်တွန်းချင်ကြောင်းလဲဒေါအောင်ဆန်းစုကြည်ကပြောပါတယ်။ပျော်ပွဲမျိုးမှာပြုလုပ်တဲ့ဗိုလ်ချုပ်အောင်ဆန်းမွေးနေ့နှစ်တရာပြည့်အခမ်းအနားကိုပျော်ပွဲမျိုးရမဲသိန်းမိထီလာနဲ့အောင်ပန်းမျိုးတွေကပြည်သူလူထုထောင်ချီတက်ရောက်ခဲ့ပါတယ်